အားလုံးပဲမင်္ဂလာပါကိုပါ channel ကနေပြီးပြန်လဲကြိုဆိုလိုက်ပါတယ်အခုဒီရိုးပြတော်ထဲမှာငါးဖမ်းနေတာလေးကိုကျွန်တော်နဲ့အတူကြည့်လာကြရအောင် ¿Qué tal, amigo? Aquí andamos otro día en la pesca, miren. Miren. ခုဒီမိထားတဲ့ငါးလေးတွေကဘာငါးလေးတွေလဲ Salió buena amarillita. တည်ရလို့ရှိရင်မှတ်ပြီးခဲ့ကြပါနော် En esta ocasión nos venimos aquí cerquita, amigo. ငါးတွေကအများကြီး Aquí andamos enfrente de la isla Rancho Viejo, ¿ves? ချောင်းယူပေါ့နော်ချောင်းယူတော်ယူ Ahorita como a 10 minutos de la casa estoy ahorita. Como las mareas están altas, aquí nos quedamos cerquita, así que miren la pesca. ကြည့်လိုက်ရင်စူးတောင်နေရတယ်နော်ငပြင်မလိုမျိုးစူးတောင်မျိုးတွေကားနေတာဒါပေမဲ့သူကငပြင်မထဲအများကြီးကြီးတယ်ဟာငါးလေးတွေတော့မသိဘူးနော် Bien pegado. သူကမများချိန်မှာကနန်းသေးလေးပေါ့နော်ပစွန်လုံးခေါ်မှာပေါ့အဲ့လိုအားလေးကိုချိတ်ပြီးတော့မြားတာဖြစ်ပါတယ် Lo llevamos. Este es el que acabo de levantar ahí. El lado de Fargo. တော့ပစွန်လုံးလေးနဲ့ချိတ်ပြီးမြားတာMiren, amigo. Ahí está donde lo levanté. ဒီကလည်းအောက်မှာကြီးနေတယ်နော်ဒါပါငါးတယ် Qué စူး rojito. တောင်လေးတွေကကားနေတာနော် Viene bien pegado, miren. ¿Ven? Miren. ငါတော့ကြည့်ရတယ်စူညာပဲ Caballito yo ငါ lo levanté, ¿ven?